အလုံးမင်္ဂလာပါကျွန်တော်ဒေါက်တာသူရင်လာဝဲမှာကျွန်တော်ဟယ်လိုဆောင်ဝဲအေဂါချုပ်လေးဖြစ်ပါတယ်အခုကျွန်တော်ဒီ live မှာပေါ့နော်ကိုကိုဗစ်နဲ့ပတ်သက်လို့ရေတိချင်နေကြတဲ့ဟိုမေကွန်လေးကိုကျွန်တော်ဖြည့်ပေးပါမယ်အဲ့ဒီဥစ္စာတော်တော်များလေးကျွန်တော်ဆင်မီးနေခါကျတော့ဟိုလူတွေစိတ်ထဲမှာတော်တော်မသိမကွဲဖြစ်နေလို့ယူဆရတယ်အဲ့အတွက်ကြောင့်မို့ကျွန်တော်ဖြည့်ပေးအဲ့ဒီမေကွန်လေးကိုကျွန်တော်ဖြည့်ပေးပါမယ်ပထမဆုံးမေကွန်ကဘာလဲဆိုတော့mustard နေပေါ့နော်အခုဆိုရင်ねဒီတော်တော်များများလေးအပြင်မှာတွေ့ရတဲ့အချိန်မှာ mustard နေကြတွေ့ရဲအဲ့မက်စ်ဒီလောက်တက်နေရင်းနဲ့ဘာလို့ယောဂါတင်းတင်းတခြားပို့ပြီးတော့ပေါ့နော်ပို့တွေ့ရလူနာတွေပို့ပြီးတော့တင်းတင်းတခြားမှဟိုများလာလာလဲဆိုပြီးတော့ကျွန်တော်မီးရမေးခွန်းမှာအဲ့ဒီစာနဲ့ဖြေရမယ်ဆိုရင်တော့လွယ်လွယ်လေးပဲသတိထားကြည့်ကြည့်အပြင်ကျွန်တော်တို့အပြင်သွားတဲ့ခါကျရင်သတိထားကြည့်ကြည့်မက်စ်ကိုဘယ်လိုတက်ကြလဲဆိုတာနဲ့ပတ်သက်လို့မက်စ်ကိုတချို့တွေမက်စ်ကိုတက်တဲ့ခါမှာကျွန်တော်အများပြောပါတယ်ဟိုတိတိကျကျတက်စနစ်တကျတက်စနစ်တကျမတက်ထားဘူးဆိုရင်မက်စ်တက်တာအလကားပဲလက်ဟက်တက်ပဲဘာမှအဓိပ္ပာယ်မရှိဘူးပေါ့နော်မက်စ်တက်ထားအဲ့တော့တချို့တွေကတော်တော်များများ mask ကိုဘယ်လိုတက်ကြလဲဆိုတော့ဟိုဟိုမဖြစ်မနေပေါ့ဗျာ mask မတက်ဘူးဆိုရင်ကျွန်တော်တို့ကအခုတန်ရိုက်တယ်မလား mask တချို့တွေ mask မတက်ရင်တန်ရိုက်တယ်နောက်တစ်ခါ mask မတက်ရင်ဒီအဆောက်အဦဒီဈေးတို့ဘာလို့လဲပေးမဝင်ဘူးလူများဒီလိုမျိုးတွေရှိနေတဲ့အခါကျတော့ဘာဖြစ်ကြလဲဆိုတော့တချို့တွေကတက်ယုံတက်တာသိလားတချို့တော့ဒီလို mask တက် mask ဆိုရင်ကျွန်တော်ပြောပါတယ်နော်နှာခေါင်းဘက်မေးသည့်၃မျိုးလုံးလုံတက်ရတယ်လို့ပြောတယ်မလားဒီလိုမျိုးတက်အဲ့တော့ဒီလိုမျိုးနှာခေါင်းမက်စ်ကိုဒီလိုတက်ထားတာဘာအဓိပ္ပာယ်ရှိမှာရောတစ်ချိန်လုံးနှာခေါင်းကနေပြီးတော့ဟိုဗာလေပိုးတွေဝင်းနေမှာပေါ့နောက်တစ်ခါမက်စ်ကိုဒီလိုဆွဲပြီးတော့ခြားထားတော့ဘာအဓိပ္ပာယ်ရှိမှာရောဘာမှမအဓိပ္ပာယ်မရှိဟာအဲ့တော့မက်စ်ကိုတက်တာတက်တယ်ကျွန်တော်တို့ကတည်တည်ကြာကြာမှမတက်တဲ့ဟာကိုမက်စ်ကိုတိကျမတက်ဘူးအဲ့တော့အောက်ကိုဆွဲခြားထားတယ်ဖြောင်းပြန်တက်တယ်လက်တီနဲ့ကင်တယ်နော်ကျွန်တော်တို့ကမက်စ်တက်ပြီဆိုရင်အများတောင်းလျှောက်ကဟိုနောက်ကနေပြီးတော့ဟန်ဒီဟိုကဒီဗာလေလက်စီးရနေမှာတွေးပြီးတော့လိုက်ရတယ်အခုနောက်ပိုင်းမှာကျွန်တော်တို့ mask ကိုသေးချမတက်ဘူးအကာအကွယ်နေနဲ့တကယ်တမ်းမှာကျွန်တော်စဉ်းစားဖို့က mask ကကို့အတွက်အကာအကွယ်ဖြစ်ရမယ်ကို့အတွက်မရှိမဖြစ်အကာအကွယ်เนาะအပြင်ထွက်တဲ့အခါတိုင်းမှာကို့အပြင်သွားရတဲ့အခါတိုင်းမှာဒီ mask ကကို့အတွက်မရှိမဖြစ်အကာအကွယ်ဆိုတော့သတိထားရမယ်အဲ့လိုမျိုးမဟုတ်ဖ ೇನೆ ဒီဥစ္စာကိုဘယ်လိုပြောမလဲဟိုသူကြောက်လို့သာတက်တယ်ပေါ့เนาะကြောက်လို့သာတက်နေတဲ့အခါကျတော့ဘာမှကြောက်လို့သာဆိုတာလीဟိုယောဂါကကြောက်လို့တက်တာမဟုတ်ဘူးသီးလားအပြိုးခံမှာကြောက်လို့ဒဏ်ရခံမှာကြောက်လို့ဆိုပြီးတော့ကျွန်တော်တို့ကဟိုအဲ့လိုမျိုးကအဲ့လိုမျိုးတွေတက်နေတဲ့ခါကျတော့ mask ကိုသေးချာမတက်ဘူးဒီလိုမျိုးနှာခေါင်းပတ်သက်မေးသည့်၃မျိုးလုံးတော့တက်ရတယ် mask တက်ပြီးဝင်ရှေ့ကိုမကင်ရဘူးနေရွက်ကနေဒီကျိုးကနေပြီးတော့ဖြုတ်တက်လောက်ရတယ်ဘာလို့လဲဆိုရှေ့မှာကကျွန်တော်တို့က virus တွေကူးစက်ခံနေရနိုင်တယ်အဲ့ mask ကိုmask ရှေ့ကိုကင်ပြီးတော့ကိုနှာခေါင်းပတ်သက်တွေကိုပြန်ကင်တော့ဘာထူးမှာတော့နှာခေါင်းပေါ်ပြီးတော့ mask ကိုဘာထူးမှာတော့မေးသည့်ကိုဆွဲထားတော့ဒီမေးသည့်နားမှာရှိတဲ့ဒီ level နားမှာရှိတဲ့ဟို virus တွေ bacteria တွေကတခါတည်းပြန်ပြီးတော့ဝင်နေမှာပေါ့အဲ့တော့ကျွန်တော်အဲ့ဒီခုနပြောရဲ mask တက်ရဲ့ဘာနဲ့ဘာဖြစ်လို့ကူးစက်ခံနေရလဲဆိုတာကိုကျွန်တော်သိဟိုဟာဟိုအတူဆုံးဖြေရရင်တော့ကျွန်တော်တို့စနစ်တကျမတက်လို့စနစ်တကျမတက်ဘူးသေချာမတက်ဘူးပြီးဆိုလည်းတက်တယ်အပြုံးမခံရလောက်ရုံတက်တယ်အဲ့ခါကျတော့နောက်ကတချို့ပြောင်းပြန်တက်သေးရဗျာအခုချိန်ကြီးကျွန်တော်တို့လည်းပြောနေရပဲအယောင်ပါတဲ့ဟာကိုပြမထားအယောင်ပါတဲ့ဟာကိုမြင်နေတာဒါ mask အစ်စ်နော်တော်ကြာကျွန်တော်ကျတော့ mask အရှိကိုကိုင်နေဆိုပြီးဖြစ်နေပြီဒါ mask အစ်စ်အောင်ပါတဲ့အစာကိုရှေ့မှာဒီအပြင်မှာထားပြီးတော့တက်နော်အဖြူသားကိုအထဲမှာထားပြီးတော့တက်ရတယ်နော်တက်ပြီးွားတဲ့ခါကျရင်လည်းရှေ့အဖြူသားရှေ့အောင်သားကိုမကင်နဲ့ပြီးတဲ့ခါကျရင်ဒီလိုမျိုးနေရွက်ကနေပြီးတော့အဖြုတ်တက်လောက်ရတယ်မေးနှာခေါင်းပတ်သက်မေးသည့်အကုန်လုံးလုံအောင်တက်ဒီလိုမျိုးစနစ်တကျတက်တယ်ဆိုရင် mask ကကာကွယ်နိုင်တယ်ဗျတချို့ကြောင့်လည်းဘာလို့လဲဆိုတော့ mask မတက်ခင်လည်း face shield ပဲတီးတန်းတက်တယ်မနေ့ကတော့မှကျွန်တော် TV မှာအစီအစဉ်တစ်ခုကြည့်လိုက်ရတယ်ဗါလဲအဲ့ money drop ဆိုတဲ့ဥစ္စာပါလीလာပြိုင်တဲ့သူတွေကလည်း face shield ပဲပါတယ်ဒီဟိုဗာလေဒီ main representer ကလည်း face shield ပဲပါတယ် mask မပါဘူးတကယ်တမ်းမှာ face shield ပဲတည်တဲ့ဘာမှကာကွယ်မပေးနိုင်ဘူးဘေးနားတွေအောက်မှာအောက်တီးရနေနေရာတွေလွတ်နေတဲ့ခါကျတော့အဲ့ရနေ virus တွေကပြန်ပြီးတော့ဝင်ပြီးတော့လူကိုပြန်ပြီးတော့ဒုက္ခပေးတာပဲတကယ်လို့မဖြစ် face shield တက်မယ်ဆိုရင် mask နဲ့တွဲပြီးတော့တက်ရတယ်အဲ့ဒါမှနှစ်ခုကာကွယ်ပေးနိုင်တယ်တကယ်လို့မဖြစ်မနေပေါ့နော်လုံးဝတစ်ခုပဲတက်ချင်တယ်ဆိုရင်ကျွန်တော်တို့က mask ပဲတက်နော် face shield နဲ့ face shield ပဲတည်တဲ့တက်လို့မရဘူး face shield ပဲတည်တဲ့တက်တာကကာကွယ်မပေးနိုင်အဲ့တော့ mask ပဲတက်เนาะ mask ကိုစနစ်တကျတက်မယ်ဆိုရင်အပြင်သွားတဲ့အချိန်တိုင်းမှာ mask ကိုစနစ်တကျတက်မယ်လုံအောင်တက်မယ်ကို့အတွက်တကယ်ကိုမရှိမဖြစ်ကာကွယ်တကယ်ကိုဘောအသက်ကင်နိုင်တဲ့အရာတစ်ခုဖြစ်နေတတ်မှတ်ပြီးထားမယ်ဆိုရင် mask တက်တာကာကွယ်ပေးနိုင်ပါတယ်เนาะ mask တက်ရက်နဲ့ကူးနေတာမဟုတ်ဘူးအဖြေကိုပြန်ပြော mask တက်ရက်နဲ့ကူးနေတာမဟုတ်ဘူး mask ကိုစနစ်တကျမတက်လို့ကျွန်တော်ကူးနေတာအဲ့တော့အဲ့ဒါကပထမတစ်ချက်ပါဒုတိယတစ်ချက်အိမ်မာနေရင်းနဲ့တဲ့တချို့တွေကူးစက်ခံနေရတယ်ပေါ့နော်ဘေးမမသွားဘူးဘေးမမသွားဘဲနဲ့တချို့ကြီးကူးစက်ခံနေရတယ် virus ကတဲ့လေထဲမှာများပြန့်နေလို့လေထဲမှာပြန့်နေတဲ့ခါကျတော့လေထဲကနေပြီးတော့တဆင်ပေါ့နော်အိမ်မှာနေနေလေအသက်ရှင်နေနေကူးနေလားဆိုပြီးတော့တချို့ကြီးမိတာမျိုးရှိတယ်ဒီဥစ္စာကမဟုတ်ဘူး
အိမ်မှာနေပေမဲ့ကျွန်တော်တို့မှာကူးစက္ကန်နေရတဲ့အကြောင်းရင်းတွေကရှိ ው ရှိတယ်ဗျတစ်ခုမဟုတ်တစ်ခုပေါ့ဥပမာကျွန်တော်ပြောရမယ်အိမ်မှာကိုကတော့ဖူကရာရဲ့အိမ်မှာနေတယ်ဒါပေမဲ့အိမ်မှာရှိတဲ့သူတယောက်ကအပြင်သွားရတယ်ဆိုကြဥပမာပြင်သေးသွားတယ်ပစ္စည်းပစ္စည်းကသွားဝယ်တယ်ဒါမှမဟုတ်လည်းယုံသွားတယ်စသဖြင့်အိမ်ကလူတယောက်ကယုံသွားနေတယ်ဆိုရင်ဒီမှာအဲ့လူကကူးစက္ကန်လာရတယ်ဆိုရင်အိမ်မှာနေတဲ့သူကကူးစက္ကန်ရဖို့အကြောင်းရင်းရှိနိုင်တယ်နော်အဲ့တော့ဒါကဥပမာအနေနဲ့တစ်ခုပြောနောက်တစ်ခုကကေထဘရ်အာကျွန်တော်တို့ကတမိသားစုလုံးပြင်မထွက်ဖဲနဲ့ကူးစက္ကန်နေရတယ်ဆိုရင်နောက်ထပ်ဖြစ်နိုင်တဲ့တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ online delivery လေကျွန်တော် delivery တွေကနေမှာပြီးတော့စားစားနေရမလားဟုတ်တယ်မလား delivery ကနေမှာစားတယ် delivery ကနေပစ္စည်းပစ္စည်းကနေမှာတယ်အဲ့ဒီဟာတွေအဲ့ဒီမှာစားတဲ့အရာတွေပစ္စည်းပစ္စည်းတွေလာပြီးဆိုရင်ကျွန်တော်တို့အဲ့အထုပ်ပိုးတွေကိုကင်လိုက်တယ်ကင်ပြီးတော့ဟိုသွားပြီးတော့အထုပ်ပိုးတွေသွားယူတယ်အိမ်ရောက်လာတယ်ကင်လိုက်တယ်လက်မသေးဘူးလက်မသေးတဲ့ကိုယ့်ရဲ့နှာခေါင်းတွေပါးစပ်တွေဒီဟိုမျက်စိတွေကိုပြန်ပြီးတော့ကင်လိုက်တဲ့အခါကျတော့ကူဝါရောအဲ့မှာကူးဆက်ပါရော virus ကအခုချိန်ထိလေထဲကနေပြီးတော့ဗောနော်ဒီမှာလေထဲမှာပြန့်နှံ့နေတဲ့ဆိုတဲ့ဟာမျိုးကိုကျွန်တော်ထောက်ထားမတွေ့ရသေးဘူးဘယ် literature မှာလဲကျွန်တော်လေထဲမှာကူးနေပါတယ်ဆိုတဲ့အစားမျိုးမပါသေးဘူးလေထဲမှာတကယ်ကူးနေပြီဆိုတော့အိမ်မှာနေလဲကျွန်တော်တို့ကကူးဆက်ခံရမှာမထူးဘူးဗောနော်ဒါပေမဲ့မဟုတ်ဘူးလေထဲမှာပြန့်နေလို့ကူးဆက်ခံရမှာမဟုတ်ဘူး virus ကအခုချိန်ထိဟိုမှာ6ပေกว่าအမှအပြည့်ကျွန်တော် virus ရှိနေဆိုကျွန်တော်ရဲ့6ပေกว่าအထိကို virus ကရောက်နိုင်နေဆိုတာကလွင်တခြားနည်းလဲနဲ့ virus ကလေထဲမှာပြန့်နှံ့နေဆိုတာမဟုတ်ဘူးလူတယောက်ကနေတယောက်ကနေကူးဆက်သွားတာပဲရှိတာပတ်စံလဲပါတယ်နော်ပစ္စည်းပစ္စည်းတွေပတ်စံကလည်းစာရွက်ကိုဟုတ်တယ်မလားစက္ကူဆိုစက္ကူကနေလဲကျွန်တော်တို့ကူးဆက်နိုင်တယ်လေအဲ့တော့ထုတ်ပိုးထားတဲ့ plastic တွေစက္ကူဘူးတွေနောက်တော့ပတ်စံတွေဒီအရာတွေကနေပြီးတော့လဲကျွန်တော်ကူးဆက်နိုင်ဒါကြောင့်မို့အိမ်မှာနေရဆိုပြီးတော့အဲ့မှာ delivery မှာစားနေတဲ့အချိန်မှာရောက်တာနဲ့ကျွန်တော်တို့လက်ကိုဆေးရတယ်လက်ညှင်းဆေးရတယ်နော်အဲ့တော့ဒီပစ္စည်းပစ္စည်းတွေကိုကင်ပြီးတဲ့အချိန်တိုင်းမှာလက်ဆေးမှပဲကျွန်တော်တို့အဆင်ပြေနိုင်မယ်လက်ဆေးပြီးတော့ခါကြတော့မှပဲကျွန်တော်တို့အတွက်ဟိုလုံးဝမကူးဆက်အောင်ကာကွယ်နိုင်မယ်မဟုတ်ဘူးဆိုရင်တော့ဘာမှမထူဘူးเนาะအဲ့တော့ဒီမျိုးကိုမြင်ဖြစ်ရရင်တော့အိမ်မှာနေပြီးတော့ရှိုးတွေကူးဆက်ခံရတယ်ဆိုတာကခုနပြောသလိုပေါ့အပြင်ဟိုအပြင်သွားနေတဲ့သူတွေရှိရှိမယ်ဒါမှမဟုတ် delivery ကနေမှာစားရတဲ့ဟာတွေ delivery ကနေမှာထားတဲ့ဟာတွေရောက်ရင်ကျွန်တော်လက်မဆေးဘဲနဲ့ကင်တွေ့တာအကြောင်းဖြစ်နိုင်တယ်ဒီအကြောင်းကြောင့်အဓိကပါเนาะနောက်ထပ်တစ်ခုကတော့အစားအသောက်ကနေကူးဆက်လာပေါ့เนาะဟိုအပြင်မှာစားနေရတဲ့သူတွေ delivery မှာစားနေတဲ့သူတွေနောက်တစ်ခါကျတော့ဟိုစိုင်းနေမာရီမှာစားနေရစိုင်းနေရနေမှာစားနေရတဲ့သူတွေအတွက်ဒါကစိုးရိမ်တာဖြစ်နေပေါ့နော်အခုချိန်ထိအထောက်ထားမှာကိုဗစ်ကစားတော့ကနေပြီးစားလိုက်လို့ကူးရဲဆိုတာမျိုးမရှိသေးဘူးနော်ကျွန်တော်တို့စားလိုက်လို့ကူးတာမဟုတ်ဘူးဒါပေမဲ့စားလိုက်လို့ကူးတာမဟုတ်ဘူးဆိုတော့ကျွန်တော်နည်းရှင်းပြမယ်ဆက်ကြောက်လို့အတုတ်တဲတယောက်ကနော်လက်မိမှာရောင်းတဲ့အတုတ်တဲတယောက်ကတော့ကိုဗစ် -19 ရှိနေသူကသူ့ကိုသူမသိသူကနှာချေလိုက်တယ်ချောင်းဆိုးလိုက်တယ်သူ့လက်မှာအဲသူ့လက်နဲ့ကန်လိုက်တယ်ပေါ့နော်အဲ့မှာသူ့လက်မှာပေသွားတယ်ပေသွားပြီးတော့သူကအတုတ်တုတ်တယ်အဲ့အတုတ်ကိုကျွန်တော်ကစားလိုက်တယ်ဆိုပါလို့အဲ့အတုတ်ကိုကျွန်တော်စားရတယ်ဆိုပါလို့အဲ့ဆိုကျွန်တော်မကူစားလိုက်တာကြောင့်ကူတာမဟုတ်ဘူးဒါပေမဲ့ဘယ်နေရာမှာကူနိုင်လဲဆိုတော့အဲ့အတုတ်တွေကနေပြီးတော့နှာချေလိုက်ချောင်းဆိုးလိုက်တယ်ပြီးတော့သူ့ရဲ့သူ့မှာအမှလက်ကင်မွားနဲ့တုတ်တယ်နော်သူ့ရှေ့မှာရှေ့လက်ကင်မွားနဲ့တုတ်တယ်ဒါမှမဟုတ်လေသူ့ရှေ့မှာရှိတဲ့ဒီပုဂံလေးခွက်ရောက်တယ်သူကင်တွေလိုက်တယ်ဒီလိုကင်တွေပြီးနောက်မှာကျွန်တော်ကနေပြီးတော့အဲ့သူ့ရဲ့လက်ကင်မွားနဲ့ကျွန်တော်လက်ကိုကျွန်တော်ပြတ်တုတ်တယ်ပြီးတဲ့ခါကျကျွန်တော်နှာခေါင်းတွေပါးစပ်တွေကျွန်တော်ဟိုကင်တွေလိုက်တယ်ဆိုရင်အဲ့ဆိုကူရနိုင်တယ်စားလိုက်လို့ကူတာမဟုတ်ဘူးသိလားအဲ့သူကင်တွေထားတဲ့ပစ္စည်းပစ္စည်းတွေကင်ပြီးတော့ကျွန်တော်မျက်စိပါးစပ်တွေနှာခေါင်းတွေကိုကျွန်တော်ကင်တွေလိုက်လို့ကူရတာအဲ့ဒါကြောင့်မလို့ကျွန်တော်တို့က mask တက်ပါလက်ဆေးပါဆိုတာအလကားပြောတာမဟုတ်ဘူးစားလိုက်တောက်လိုက်လို့ကူတာမဟုတ်ဖဲနဲ့သူကင်လိုက်တဲ့အရာတွေကိုကင်ပြီးတော့ကျွန်တော်ကနောက်ထပ်ကျွန်တော်မျက်စိကျွန်တော်ရဲ့မျက်နှာတွေဘာတွေကိုပြန်ကင်လိုက်တဲ့အတွက်ကြောင့်ကျွန်တော်ကူတာအဲ့ဒါထိဟွာလို့ကူတာထိတွေ့မှုကြောင့်ကူတာနောက်ဒါမှမဟုတ်ရင်လည်းသူနဲ့ mask အကာအကွယ်မပါဘဲနဲ့စကားပြောနေတဲ့အတွက်ကြောင့်မလို့အဲ့ရနေ virus ကနေပြီးကိုသူစီကလွင့်လာတဲ့ virus ကြီးကိုစီဝင်လာလို့ကူတာအစားအသောက်ကြောင့်ကူတာမဟုတ်ဘူးဒီနှစ်ခုကိုနားလေသေးခြင်းနဲ့အဲ့တော့ဟိုဘော delivery နဲ့မှာစားရပဲဖြစ်ဖြစ်အပြင်ကနေမှာစားနေကြတာပဲဖြစ်ဖြစ်ပြဿနာမရှိဘူးသတိထားဖို့ကလက်ဆေးပြီးတော့မှာစားလက်ဆေးဟိုပစ္စည်းပစ္စည်းတွေပေါ့နော်ဟိုမှာ plastic တွေစက္ကူပူတွေဘာနဲ့ပဲလာလာအဲ့ဒီခါတွေကင်ပြီးဝါရင်လက်ကိုအရင်ဆေးပါလက်ဆေးပြီးတော့မှာစားတော့ပါဒါဆိုကျွန်တော်တို့အနေနဲ့ကင်းပါတယ်အစားအသောက်စားလိုက်သူ့ရဲ့ဒီအစားစာတွေမပါနေလို့မဟုတ်ပါဘူးနော်ဒါကနောက်တစ်ခုပါနောက်ဆုံးတစ်ခုကတော့နည်းနည်းထူးဆန်းနေပေါ့နော်ဘာလဲဆိုတော့တချို့မိသားစုတွေမှာဟိုလင်မယားနှစ်ယောက်ရှိရပါတော့လင်မယားနှစ်ယောက်ကတကယ်နဲ့အတူတူအိတ်နေတယ်ဒါပေမဲ့တယောက်မှာကူးစက်ခံရတယ်နောက်တစ်ယောက်မှာကူးစက်မခံရဘူးဆိုပြီးတော့ဟိုဟိုစောင်းအဝါရီလေးစာရီးထားလေးတွေ့ကြပါလိမ့်မယ်ဟိုအဖြေမျက်မှားနေရလားဘာလားညာလားနေပေါ့နော်ဒီလိုမျိုးမှားနေတာဖြစ်နေတကယ်တမ်းမှာကြာတော့ virus ရဲ့အလုပ်လုပ်ပုံကလည်းအင်တန်ထူးဆန်းတယ်လူတယောက်ချင်းစီရဲ့ကိုခံအားပုံမှာကျွန်တော်တို့အဓိကသွားပြီးတက်ရောက်မှုရှိတယ်အမှားတွေတောင်မှကိုခံအားချင်းတူချင်မှတူမယ်မတူနိုင်လင်မယားနှစ်ယောက်အတူတူအိတ်ပေမဲ့လည်းတယောက်နဲ့တယောက်ကူးခံအားချင်းမတူတာဖြစ်နိုင်တယ်အဲ့အတွက်ကြောင့်မလို့တယောက်မှာ virus ကိုတွေ့တာနဲ့နောက်တယောက်မှာကျိန်းတဲ့ virus ကိုတွေ့ရမယ်ဆိုတာမျိုးမဖြစ်နိုင်ကူးဆက်နိုင်ခြင်းများတယ်เนาะပူပြီးတော့အရန်ကူးဆက်နိုင်ခြင်းပူပြီးတော့များတယ်ဆိုတာကတော့ဟုတ်ပါတယ်
ဒါမဲ့လုံးဝကျင်းတည်ကူးနေပါပဲလို့ကျွန်တော်ပြောလို့မရပါဘူး။ဒါကြောင့်လဲဆိုတော့တယောက်ချင်းစီမှာကိုခံအားပုံစံချင်းမတူပါဘူး။အဲ့တော့တယောက်မှာဗိုင်းရပ်ကပေါ့စတစ်ဖြစ်နေပြီမဲ့နောက်တယောက်ရဲ့ကိုခံအားရန်ကောင်းနေတယ်ဆိုရင်သူ့ကိုဗိုင်းရပ်ကမကူးစက်နိုင်တာမျိုးကျွန်တော်ဖြစ်နိုင်ပြီရှိပါတယ်။အဲ့တော့ကြောင့်ဒါကအဖြစ်မှားတာထက်စာရင်တယောက်ရဲ့ဗိုင်းဟိုပေါ့ကိုခံအားရန်
content တွေ queue ရဲဆိုတဲ့နေရာမှာကျွန်တော်15မိနစ်အနေနဲ့ဟိုဘောည15မိနစ်အနေဆုံးစပြီးတော့ထိတွေ့မှုရှိနေပြီဆိုရင်ကျွန်တော်တို့ကဟို queue ပါတယ်ဘာလို့ကူးဆက်မှုနိုင်ရှိရဲဆိုပြီးတော့ဗောနော်အဲ့တော့တအိမ်နဲ့နေတဲ့သူတွေပါဆိုရင်ကူးဆက်နိုင်ကြီးအရင်မြင်ပါတယ်ဒါပေမဲ့လည်းတယောက်ချင်းစီရဲ့ကိုခံအားအလုံးလုံးတဲ့ပုံစံပေါ်မှာမူတည်ပြီးတော့ပဲကျွန်တော်တို့ကူလာမကူလာဆိုတာစကားပြောပါတယ်နော်ဟုတ်ပါတယ်အင်ကြီးဝက်စားတွေပလတ်စတစ်တွေစသဖြင့်ကျွန်တော်ကတော့အကြံပေးချင်တာကလေအိမ်မှာနေပေမဲ့လည်းပြန်ပါမှရှိရဘဲအရာမစိုးเนาะဘဲအရာမစိုးကင်တွယ်ပြီးတာနဲ့လက်ကိုတေးချသေးပါအဲ့ဒါဆိုရင်ကျွန်တော်အဆင်ပြေပါတယ်အင်ကြီးဝက်စားပဲဖြစ်ပလတ်စတစ်ပဲဖြစ်ဖြစ်စက်ကူတွေပဲဖြစ်ဖြစ်စက်ကူဘူးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်ကင်တွယ်ပြီးပြီဆိုတာနဲ့လက်ကိုတေးချသေးပါဒါဆိုရင်ကျွန်တော်လုံလောက်ပါအဲ့တော့မိကုန်းလေးကိုကျွန်တော်ပြန်ပြီးတော့အတူချုပ်ပြောပေါ့ဟင်ပထမတစ်ခုမတ်စတပ်ပါရဲ့နဲ့ဘာလို့စက်ကူဆက်မှုတွေဖြစ်နေရလဲမတ်ကိုစနစ်တကျမတက်လို့ပါတေးချမတက်တဲ့အတွက်ကြောင့်လို့ကူဆက်မှုတွေဆက်ဖြစ်နေရအခုချိန်အထိမတ်ကိုတေးချတက်တယ်ဆိုရင်ကာကွယ်နိုင်ပါတယ်ဒီတဲ့ချက်ကအိမ်မာနေတချို့တွေကူးဆက်ခံနေရတယ်ဘာဖြစ်လို့လဲဆိုတော့ဖြစ်နိုင်ချေကအပြင်သွားနေရတဲ့သူတွေရှိရှိဒါမှမဟုတ်ရင်ကျွန်တော် online ကနေပစ္စည်းပစ္စည်းတွေမှာပြီးတော့အိမ်မာတုံးနေတာအိမ်မာစားတာတောက်တာဒါတွေကြောင့်ကျွန်တော်ကူးဆက်နိုင်ဖြစ်နိုင်တယ်တတိယတစ်ခုကအစားအသောက်တွေကူးလာအစားအသောက်တွေကူးလာဆိုတော့အစားအသောက်တွေကနေမကူးဘူးဒါပေမဲ့အစားအသောက်တွေကိုထုတ်ပိုးထားတဲ့ပစ္စည်းပစ္စည်းတွေကနေတော့ကူးဆက်နိုင်ရှိရတယ်နောက်ထပ် stock တစ်ခုကတချို့လင်းများတဲ့အတူတူအိပ်ပြီးတော့ဘာလို့တစ်ယောက်ကကူးတယ်တစ်ယောက်ကမကူးလာလဲဆိုတော့အဓိကကူးခံအားစနစ်ပုံမှန်မူတည်ပါတယ်သူတို့ရဲ့ကုခန်းအလုပ်လုပ်ပို့တဲ့ပုံမှန်မူတည်ပြီးတော့ကုရဲတကူရဲမကုရဲတမကူဆိုပြီးဖြစ်နေရပါเนาะအဲ့တော့ဒီလောက်ဆိုရင်အဲဒီခုနပြောတဲ့အဲတိကျနေတဲ့အချက်၄ချက်ကိုကျွန်တော်ဖြည့်ပြီးလို့ထင်ပါတယ်နောက်လဲကျွန်တော်အလင်းတင်တယ်လို့ဒီလိုပဲ live နဲ့ပဲလွှင့်ပြီးတော့ကျွန်တော်ပြောပါမယ်စာရေးတဲ့အခါကျတော့ညောင်းလို့အဲ့ဒါကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်သတိထားပါ stay safe ပါအားလုံးပဲအရင်ကြီးအကြောက်လွန်နေကြရတော့မလို့ကြောက်တော့ကြောက်တဲ့နေဒါပေမဲ့သတိထားပါเนาะသတိထားအမြဲတမ်းသတိထားရင်ကျွန်တော်ကာကွယ်နိုင်ပါတယ်